အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံပါစေ။ကျမကတော့2017မိသားစုချင်းအာယာပါကဆိုတဲ့တီစီရီထဲမှာတေးရီဂီတာဆောင်မရေးဆက်ပေးထားတယ်။ချမ်းလို့နေပါပြီလို့အမရဲ့တေးချင်းလေးကိုတည်ဆုံမှာဖြစ်ပါတယ်။ကျမနာမည်ပမန်ကျေးမွန်ဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။Yeah.